မင်္ဂလာပါ experience share မှာကြိုဆိုပါရစေအခုဝင်မြပေးခြင်းတဲ့အကြောင်းလေးကတော့ Excel Payroll သင်ခန်းစာအပိုင်းခွန်အနေနဲ့ SSB လူမှုဖူလုံရေးထည့်ဝင်ကြေးပေါ့နော် Social Security Board လို့ခေါ်တဲ့ SSB record နဲ့ SSB balance ဘယ်လိုလေးတွက်မလဲဆိုတာလေးကိုဝင်မြပေးခြင်းပါတယ် Okay တစ်ချက်ကြည့်လိုက်အောင်ပထမဆုံးကျွန်တော်တို့ဒီ Payroll folder တွေကပဲဒီ John ရဲ့ Payroll ဆိုတဲ့ file လေးနှစ် file ရှိတယ်ပေါ့နော်အဲ့တော့ SSB ကိုတော့ကျွန်တော်ကတစ်လချင်းစီအဲ့လိုမတွက်တော့ဘူးသူက record ပဲယူထားမှာဖြစ်တဲ့အတွက်ဒီတစ်လချင်းစီလောက်ရမယ်ဒီ John ဆိုတဲ့ file ထဲမှာမထည့်သွင်းတော့ဘဲနဲ့ကျွန်တော် Payroll ထဲမှာပဲတွက်လိုက်မယ်နော်အဲ့တော့ Payroll ဆိုတဲ့ file လေးကို double click နှိပ်ပြီးတော့ဖွင့်လိုက်မယ် Okay အဲ့တော့ဒီ Payroll ဆိုတဲ့ file လေးဖွင့်လာပြီဒီထဲမှာကျွန်တော်တို့ပထမနေ့ကအရင်ဆုံး video လုပ်ထားတဲ့ stat info တွေရှိမယ်ပြီးတော့လို့ရှိရင် step lead balance and record ဆိုတာလေးရှိမယ်ပေါ့နော်အဲ့တော့ဒီဥစ္စာကိုပဲအခြေခံပြီးတော့ကျွန်တော်တို့က SSB ကိုဒီလစာပေါ်မှာမူတည်ပြီးတော့တွက်သွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီဥစ္စာလေးကိုကျွန်တော်တို့က copy ကူးမယ်ဒီ stat info ကို copy ကူးမယ်ပေါ့နော်အဲ့လို copy မကူးခင်မှာကျွန်တော်တို့ကဘယ်လိုမျိုးလုပ်ချင်သေးလဲဆိုတော့ဒီပထမဆုံး stat info ဆိုတဲ့အထက်မှာကျွန်တော်လစာဆိုပြီးတော့ရိုက်ထည့်ထားတယ်အဲ့တော့ဒီလစာကိုကျွန်တော်တို့ကဒီတစ်လပြီးသွားလို့ရှိရင်နောက်လအတွက်လည်းဒီ stat info ဆိုတာယူဒီထဲမှာပဲသုံးကျင်တယ်ပေါ့နော်ခုနကလို John ရဲ့ salary တို့ဘာလို့အဲ့လိုမျိုးတက် file ခွဲထုတ်ထားတာမဟုတ်တော့လစဉ်လစာတွေကိုတစ်နှစ်စာဒီထဲမှာခွဲထုတ်လိုက်အားဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေသွားလိမ့်မယ်တကယ်လို့လစာတိုးသွားပြီဆိုလို့ရှိရင်လည်းတိုးသွားတဲ့လမှာကျွန်တော်ပြောင်းပြီးတော့ရိုက်ထည့်လိုက်ရင်ဟိုဘက်မှာလစာတွေ automatic လိုက်ပြောင်းသွားမယ်ပေါ့နော်အဲ့တော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီဥစ္စာကိုကျွန်တော်တို့က John salary လို့ပေးလိုက်မယ်ဒီလိုပုံစံမျိုးပေးလိုက်မယ်ပြောလို့ရှိရင်ဒီဥစ္စာလေးကိုကျွန်တော်ထောင်လိုက်မယ်ပေါ့နော် Okay ဒီလိုလေးထောင်လိုက်မယ် John salary ဆိုပြီးတော့ထောင်လိုက်မယ်ပြီးတော့လို့ရှိရင်သူ့အရှိကကျွန်တော်တို့တခြားလတွေရှိမယ်သူ့ရဲ့နောက်မှာတခြားလတွေရှိမယ်အဲ့ဥစ္စာတွေကျွန်တော်က insert နဲ့ထည့်လိုက်မယ်ဘယ်လိုမျိုးလဲဆိုရင်ဒီ John salary ပေါ်မှာတစ်ချက်နှိပ်လိုက်မယ် insert ဆိုပြီးတော့ထည့်လိုက် Okay ဒါဆိုလို့ရှိရင် John January February March April May June ပေါ့နော်ဒီအရှိမတောက်လျှောက်ထည့်ချလိုက်မယ်အဲ့တော့now insert January February March January February March April May January February March April May June July ဒီလိုဆက်သွားမှာเนาะအဲ့တော့ဒီဥစ္စာလေးကိုကျွန်တော်ဖြတ်လိုက်မယ် Okay ပြီးသွားရင်ဒီညာဘက်မှာဒီဥစ္စာတွေကိုပြန်ထည့်မယ်ပေါ့เนาะနောက်ထပ် June ပြီးတော့ June July August September October November December ဒီအထိကျွန်တော်ကယူချင်တာဖြစ်တဲ့အတွက်နောက်မှာဆက်ထည့်လိုက်မယ်ပေါ့เนาะအဲ့တော့ဒီမှာ selection လေးမှတ်ပြီးတော့copy ဒီနောက်မှာ right click insert copy cell ဆိုတာလေးနှိပ်လိုက်မယ်အဲဆိုရင် June July
November ဒီဇင်ဘာ okay ဒီလိုနီးလေးနဲ့ကျွန်တော်တို့ကဘာတွေလုပ်လိုက်မလဲဆိုလို့ရှိရင်ဒီလတွေကိုခွဲထုတ်လိုက်မယ် okay เนาะဘယ်ထဲမှာလောက်ထားလဲဆိုလို့ရှိရင် stat info ဆိုတဲ့အထဲမှာကျွန်တော်တို့လောက်လိုက်တာအရင်စပြီးတော့ create လုပ်တော့ကျွန်တော်ကဒီ John ဆိုတဲ့ကလစာကိုပဲကျွန်တော်လုပ်ပြသွားတယ်အခုဒီ SSB တွက်တော့မယ်ဆိုတော့ကျွန်တော်ကဟိုထဲမှာလည်းဒီလိုပုံစံမျိုးပဲလိုချင်တဲ့အတွက်ဘာကိုလုပ်လိုက်လဲဆိုလို့ရှိရင်ဒီထဲမှာလတွေကိုခွဲထုတ်လိုက်တယ်အဲ့တော့မှဒီမှာ July မှာလစာတိုးသွားပြီဆိုလို့ရှိရင်လည်းလစာတိုးသွားတဲ့ information ကိုရိုက်ထည့်လိုက်ရင်ဟိုမှာ automatic လိုက်ပြောင်းသွားမှာပေါ့နော်ကျွန်တော်တို့က link ချိန်သွားမယ်အဲ့တော့ January, February, March, April, May, June, July, August, September, October, November, December okay အဲ့တော့ဒီနောက်လာမှာလစာအသစ်တွေရိုက်ထည့်ပေါ့နော်အဲ့လိုနည်းနဲ့ကျွန်တော်တို့ချိန်သွားမယ်အဲ့တော့အခုမချိန်ခင်မှာတော့ဒီဇိုင်းလေးပဲထားလိုက်အောင်မယ်ကျွန်တော်လစာတွေမထည့်သေးဘူးဒါဒီဥစ္စာတွေကအရင်လတွေကဖြည့်ထားမှာပေါ့နော်ကျွန်တော်ကဂျွန်ကိုကြော်ပြီးတော့ပြလိုက်တာဖြစ်တဲ့အတွက်ဒီမှာလစာကွက်တွေမရှိဘူးပေါ့နော် okay အဲ့တော့ကျွန်တော်ဒီလို stat info မှာဗာလေးလုပ်ပြီးသွားရဆိုလို့ရှိရင်ဒီလစာတွေကိုခွဲထုတ်ပြီးသွားပြီနော်ခွဲထုတ်ပြီးသွားလို့ရှိရင်ဒီဥစ္စာလေးကိုကျွန်တော်တို့ copy ကူးမယ်ဟိုဘက်မှာကျွန်တော်တို့အလွယ်တကူပြန်သုံးလို့ရအောင်လို့နော်ဒီ stat info ဆိုတဲ့ပုံမှာ right click လေးနှိပ်လိုက်မယ်ပြီးတော့ move or copy move to and create a copy ဆိုတာလေးကိုနှိပ်လိုက်မယ်ပြီးတော့ okay အဲ့ဆိုဒီနောက်ဆုံးမှာ stat info 2ဆိုပြီးရပြီကျွန်တော် rename ပေးမယ်ပေါ့နော် rename right click rename လည်းရတယ် double click လေးနှိပ်လိုက်လို့ရှိရင်လည်းရတယ်အဲ့တော့အဲ့ပေါ်မှာ social security ဟုတ်ဆိုပြီးတော့ရိုက်လိုက်မယ် SSB ပေါ့နော်အတူပေါက်ကတော့ကျွန်တော် SSB တွက်မယ် okay ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီဘက်ကမလိုတဲ့ဥစ္စာတွေကိုဘာလုပ်မလဲဆိုလို့ရှိရင်ဖြတ်ထုတ်လိုက်မယ် selection ပေးပြီးတော့ဖြတ်ထုတ်လိုက် click channel right click delete ဒီအဲ့ဆိုရင်ကျွန်တော်ဒီလိုအပ်တဲ့ဟာတွေပဲခြံထားမယ်ခြံထားပြီးတော့ဟိုဘက်မှာ SSB တွက်မှာဖြစ်တဲ့အတွက်ဒီနှစ်တွေကိုပဲကျွန်တော် copy ပြန်ကူးမယ်နော်အဲ့တော့ဒီမှာ click check နှိပ်လိုက်မယ်ပြီးသွားလို့ရှိရင်ဒီကို click check နှိပ်ပြီးတော့ right click copy ဒီမှာဒီနားမှာ paste ချခြင်းနဲ့ right click insert copy cell okay အဲ့ဆိုလို့ရှိရင်ဒီ January ကနေပြီးတော့ဒီအထိကို salary ဆိုပြီးတော့ရပြီအဲ့မှာကျွန်တော်တို့က selection လေးမှတ်လိုက်မယ်ပြီးတော့လို့ရှိရင်ကျွန်တော် control H လေးကိုမှတ်လိုက်မယ် okay အဲ့တော့ control H မှတ်ပြီးတော့ file ဟိုဆိုတဲ့နေရာမှာ SALARY salary ဆိုတာကိုရှာပြီးတော့ဘာနဲ့အစားသွင်းလဲဆိုရင် SSB ဆိုတာလေးနဲ့အစားသွင်းပေးပါလို့ပြောလိုက်မယ် replace ဆိုတာလေးကိုနှိပ်လိုက်မယ်ပြီးတော့နောက်တစ်ခု replace ဒီလိုလေးနှိပ်သွားလိုက်လို့ရှင်တော့ရိုက်ထည့်စရာမလိုဘဲနဲ့ salary က SSB ဆိုပြီးတော့ပြောင်းသွားလိမ့်မယ်နော်ပြီးသွားလို့ရှင်တော့နောက်တစ်ခုကြံသေးရဆိုရင် replace လုပ်ပြီးတော့ close ပေါ့နော်အဲဆိုလို့ရှင်အပေါ်မှာကျွန်တော်တို့ SSB လေးရပြီဒီဘက်မှာကဘာတွေရပြီလဲဆိုလို့ရှင်ဒီနဲ့တွက်မယ် SSB ကိုတွက်မယ် row တွေ column တွေကို create လုပ်လိုက်တာပေါ့နော်ဒီဘက်က John SSB ဆိုတဲ့နေရာမှာဒီဥစ္စာတွေကိုdelete လုပ်လိုက်မယ် okay ပြီးတော့လို့ရှိရင်ဒါကျွန်တော်တို့တွက်ဖို့အဆင်သင့်တော့ဖြစ်နေပြီဒါပေမဲ့ဟိုဘက်က data တွေပြောင်းလိုက်လို့ရှိရင်ဒီဘက်မှာ automatic လိုက်ပြောင်းနေတာပေါ့နော်အဲ့တော့ link ချိန်လိုက်မယ်ဒီ data တွေကို link ချိန်လိုက်မယ်ဒီမှာ click ချက်နှိပ်တယ် equal sign ပြီးတော့ရင်ဒီ stat info and no ဆိုတဲ့ပုံမှာ click ချက်နှိပ်ပြီးတော့ရင်ဒါခေါက်ချလိုက်ပြီးတော့ရင်ညာဘက်ကိုဆွဲမယ်ဒီ salary ထိဆွဲချလိုက်မယ်နော်ပြီးတော့ရင် freehand အောက်ကိုဆွဲချလိုက်မယ် okay ဒါဆိုလို့ရှိရင်ဘာမှမရှိတဲ့အကွက်တွေမှာတော့0တွေဝင်လာမယ်ပေါ့နော်အဲ့တော့ဒါက date short date လေးပြန်ရေးလိုက်မယ်ပြီးတော့ freehand ဆွဲချမယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဟိုဘက်ကဟာတွေ link ချိန်ထားလိုက်ပြီဟိုဘက်မှာပြောင်းရင်ဒီဘက်မှာ data လိုက်ပြောင်းမယ်အဲ့တော့ပြန်ဒီကို selection လေးမှတ်လိုက်မယ်ခုနကထောင်လေးတိုင်းပဲပြန်ရောက်လိုက်မယ်နော် okay အဲ့ဒါဒီဘက်မှာ SSB တွေတွက်လို့ရပြီသူရဲ့ link လိုက် sorry နှစ်လိုက်လာလိုက် SSB တွေတွက်လို့ရပြီ
ဒီနောက်ဆုံးမှာတော့ remat လေးထည့်ထားလိုက်မယ်ဒီ entity ကို selection လေးမှတ်ပြီးတော့ opera လေးလုပ်ပေးထားလိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော် SSB စတွက်တော့မယ်အဲ့တော့ဒီ social security ဘုတ် SSB တွက်တဲ့ပုံစံကဘယ်လိုမျိုးလဲဆိုရင်လစာပေါ်မူတည်ပြီးတော့တွက်တယ်ပေါ့နော်အဲ့တော့လစာကဒီဝန်ထမ်းတစ်ယောက်လစာကအမြင့်ဆုံး3သိန်းအထိထားတွက်ရမယ်ဥပမာသူက5သိန်းရလို့ရှိရင်လည်း3သိန်းကိုပဲ2%နဲ့မြှောက်ပေးတယ်အမောင်ကို SSB အဖြစ်ကောက်တယ်အဲ့တော့ဟုတ်ပြီအဲ့ဆိုရင်3သိန်းထက်ငယ်တယ်ဆိုလို့ရှိရင်တော့ငယ်တဲ့လစာရဲ့2%ကောက်တယ်အဲ့တော့နားလည်းမထင်ပါတယ်အဲ့တော့3သိန်းပဲရရင်3သိန်းရဲ့2%2သိန်းရရင်2သိန်းရဲ့2%3သိန်းရရင်3သိန်းရဲ့2%ကောက်တယ်4သိန်းရလို့ရှိရင်လည်း3သိန်းရဲ့2%ပဲကောက်ပါတယ်5သိန်းရလို့ရှိရင်လည်း3သိန်းရဲ့2%ပဲကောက်တယ်အဲ့တော့လစာကိုကျွန်တော်တို့ကဆက်လိုက်မယ်ဘယ်လိုမျိုးဆက်မလဲဆိုလို့ရှိရင်ဒီလစာက3သိန်းနဲ့ကြီးလာလို့ဆက်လိုက်တယ်တကယ်လို့ကြီးရဆိုလို့ရှိရင်3သိန်းအမြောက်2%တကယ်လို့ငယ်တယ်ဆိုလို့ရှိရင်တော့ငယ်တဲ့အကွက်ကိုပဲ2%နဲ့မြှောက်ပေးလိုက်မယ်เนาะအဲ့တော့ဒီမှာတွက်မယ်ဒီဂျွန်လာဖြစ်တဲ့အတွက်ဒီဂျွန်ထဲမှာပဲတွက်လိုက်မယ်เนาะ equal if function လေးနဲ့တွက်မယ် if ဒီလစာအကွက်ဟာ greater than 3သိန်း10ခု10ရာထောင်တောင်းသိန်း3သိန်းနဲ့ကြီးလာလို့ဖြစ်တယ်ကြီးတယ်ဆိုလို့ရှိရင်ခု10ရာထောင်တောင်းသိန်း3သိန်းကိုအမြောက်2%နဲ့မြှောက်ပေးတယ်โอเคအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ဒီသူ့ရဲ့လစာအကွက်ကိုပဲအမြောက်2%နဲ့မြှောက်ပေးပါတယ်တဲ့နော်ပြီးတော့ခွင့်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ SSB တွက်လို့ရမှာထင်ပါတယ်အဲ့တော့ SSB ကဘယ်လိုတွက်မလဲဆိုရင်သူ့ရဲ့လစာကိုမူတည်တွက်တယ်လစာက3သိန်းနဲ့ကျော်နေလို့ရှိရင်လည်း2%ကို3သိန်းနဲ့မြှောက်ပေးလိုက်3သိန်းအမြင့်ဆုံးထားတွက်ပေးအောင်တကယ်လို့3သိန်းနဲ့ငယ်တယ်ဆိုရင်တော့ငယ်တဲ့လစာကိုပဲ2%နဲ့မြှောက်တယ်2သိန်းရရင်2သိန်းရဲ့2%3သိန်းရရင်3သိန်းရဲ့2%4သိန်းရလို့ရှိရင်လည်း4သိန်းရဲ့2%နော်အမြင့်ဆုံး3သိန်းကြီးပဲထားတွက်တယ်ရပြီဆိုရင် enter ခောက်ချလိုက်မယ်အဲဆိုရင်သူ့အတွက် SSB က6000ရမယ်ဘေးဟန်နဲ့ဆွဲချလိုက်မယ်โอเคဒါဆိုလို့ရှိရင်တော့ဒီပုံစံတိုင်းတွက်လို့ရမှာထင်တယ်โอเคပြီးသွားလို့ရှိရင်ဒီမှာဒီဥစ္စာတွေကိုဒီဘက်ကိုကျွန်တော် free hand နဲ့ဆွဲလိုက်မယ်โอเคအားဆိုလို့ရှိရင်ဒါဆိုလို့ရှိရင်လည်းဟိုဘက်က data တွေဝင်လာပြီဆိုရင်ကျွန်တော်တို့ ready ဖြစ်လာပြီเนาะရ enter ခောက်ချ free hand နဲ့အောက်ကိုဆွဲချမယ်ပြန်ဒီဥစ္စာတွေလည်းအတူတူပဲဒီဘက်ကိုဆွဲချလိုက်မယ်ပြီးတော့ရင် free hand နဲ့ဆွဲချမယ်โอเคအဲ့တော့ဒါ SSB တွက်တဲ့ပုံလေးပေါ့နော်အဲ့တော့ဒီဘက်မှာလစာတွေဝင်လာပြီဆိုတာနဲ့ဒီဘက်မှာ SSB တွေတွက်လို့ရပြီဒီ monthly salary ပေါ်မှာမူတည်ပြီးတော့ဒီ SSB တွေတွက်သွားတာပေါ့နော်အဲ့တော့ပုံမှန်ဘယ်လောက်ဖြစ်တယ်ဆိုတာကိုဒီအခြေခံလစာရဲ့ SSB ပေါ်မှာမူတည်ပြီးတော့တွက်သွားလို့ရတယ်โอเคအဲ့တော့ဒီ step info မှာကျွန်တော်တို့ဒီမှာနောက် July လအတွက်လစာဝင်လာပြီပေါ့နော်အဲ့တော့လစာဆိုသူကတော့လစာမပြောင်းဆို3သိန်းပဲဆိုလို့ရှိရင်3သိန်းဝင်လာပြီအဲ့တော့ဒီဘက်မှာကြည့်လိုက်လို့ရှိရင်ဒီမှာ3သိန်းဆိုပြီးတော့ပေါ်လာနေလိမ့်မယ်ဒီမှာ6000ဆိုပြီးတော့ auto link ချိန်ထားတဲ့အတွက်ဒီ SSB ကိုဒီလိုလုပ်ထားလိုက်တော့ record အနေနဲ့အကုန်လုံးကြည့်လို့ရသွားတယ်တစ်ဖိုင်ချင်းကျွန်တော်တို့မလုပ်တော့ဘူးเนาะအဲ့တော့ social security ပုံ SSB ပြုလုပ်တဲ့ပုံလေးကိုဝင်ရပေးခဲ့တာဖြစ်ပါတယ် and ဒီ lesson file လေးလိုချင်တော့ description ထဲက link မှာ download ယူလို့ရပါတယ်ဗီဒီယိုလေးကိုကြိုက်နေတဲ့ရင်တော့ like and share လေးလုပ်ပေးနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လေးလုပ်ပေးခဲ့ပါဦး thank you ပါ